မြစ်မော်မေမေစာပေမှထွက်ဝေးပြီးပကြီးမျိုးမှန်ရေးဆွဲသောအရှုံးမဲ့အနိုင်မြေလက်မျိုးလေးတစ်မျိုးရဲ့မြို့မှဈေးထဲမှာနမည်အတော်ရနေတဲ့အချုပ်ဆိုင်နှစ်ဆိုင်ရှိပါတယ်ဈေးတောင်ပိုင်းကတော်ရာထွန်းနဲ့မော်မော်ထွန်းတို့ညီမဖွင့်ထားတဲ့ထွန်းသစဉ်အချုပ်ဆိုင်နဲ့ဈေးမြောက်ပိုင်းကဧဂရီအချုပ်ဆိုင်တို့ပဲဖြစ်ပါတယ်ဈေးထဲမှာရောမြို့လေလမ်းမှာပါအခြားအချုပ်ဆိုင်တွေရှိပေမဲ့ထွန်းသစဉ်နဲ့ဧဂရီအချုပ်ဆိုင်တို့ကနမည်အကြီးဆုံးပါငါတော့အင်းချုပ်ရင်ထွန်းသစဉ်နဲ့ဧဂရီမှာပဲအပ်တယ်အဲ့ဒီဆိုင်တွေကအခြားဆိုင်တွေထက်ဈေးပိုများပေမဲ့ခင်မိပုံစံကောင်းတယ်ဟဲ့အေးငါလည်းအဲ့ဒီဆိုင်တွေမှာပဲအပ်တယ်နှစ်ဆိုင်စလုံးချုပ်ရိုးချုပ်သားရောပုံရောကောင်းတယ်ဟဲ့ငါတော့ထွန်းသစင်ကိုပဲပိုကြိုက်တယ်အောင်မဲအေဂရီကလည်းကောင်းပါရဲ့နော်တဖြည်းဖြည်းနဲ့နာမည်ပိုကြီးလာတော့အဲ့ဒီဆိုင်နှစ်ဆိုင်ဟာအပြန်အဆိုင်ဖြစ်လာတော့တယ်မမတော့မတို့ခစ်ကိုမျက်ခြေပြက်လို့မဖြစ်ဘူးနော်ဒါပေါ်မော်ရဲ့ဒါကြောင့်လဲအင်တာနက်ပေါ်ကအင်ကြီးပုံဆန်းဆန်းလေးတွေကိုအမြဲလေးလာမှတ်သားပြီးချုပ်နေရတာပေါ့။ဘာပဲဖြစ်ဖြစ်လေအဆဆရရာဧကရီထက်တောင်လောက်ရမှာပဲအကျော်မခံနိုင်ပါဘူး။ညီမမော်ရင်သူ့တပားကိုတွားပြိုင်တာထက်ခုခုကိုပြိုင်တာကအကုတုကင်းပါတယ်။မနေ့ကငါရဲ့အရေးသွေးထက်ဒီနေ့ငါရဲ့အရေးသွေးကပိုကောင်းရမယ်လို့သာပြန်လည်ဆန်းမှာကွ။တော်တော်ထွန်းကညီမဖြစ်သူမမော်ထွန်းကိုအမဲဆုံးမတွင်တင်လေးရှိတယ်မုဆိုးမမိခင်အိုကြီးကိုလှုပ်ကျွေးနေသူသူတို့ညီမဟာသဘောလဲကောင်းဆက်ဆံရေးလဲကောင်းလို့လူချစ်လူခင်ပေါ်လာတယ်သူတို့ညီမဟာအက်ချယ်ရီလဲချုပ်တယ်လို့ရန်ကုန်မြို့ကနေပိတ်ဆအစင်စန်းတွေမှားပြီးပုံဆန်းဆန်းလေးတွေချုပ်ကစိုက်မာတင်ရောက်လေတော့လူကြိုက်များပြီးရောင်းကောင်းလာတယ်ဟဲဝတ်စုံလေးတွေကလှလိုက်တာဟဲ့အဲ့ဒီလိုအသင့်ဝေ ready made ဝတ်စုံလေးတွေချုံရောင်းရမှာတော့တော်တော်ထွန်းတို့ညီမရဲ့ဝတ်စုံတွေကိုအေဂရီကချုပ်တဲ့ဝတ်စုံတွေထက်လူကြိုက်ပိုများလာတယ်လာဟိမမတော်တို့ဆိုင်မှာဝတ်စုံသစ်လေးတွေတွားကြည့်ရအောင်ဒါကြောင့်အေဂရီအချုပ်ဆိုင်ပိုင်ရှင်မတ်နွေနီကတော်တော်ထွန်းတို့ညီမကိုမနာလိုဖြစ်လာတော့တယ်ဟွန်းအလကားပါဟဲ့ပိတ်စာတွေဈေးပေါ်ပေါ်နဲ့မှာပြီးချုံရောင်းနေတာကိုလူတွေကအဟုတ်မှတ်နေကြတာပါတချို့ဝတ်စုံတွေဆိုသူတို့ချုပ်တာမဟုတ်ဘူးရန်ကုန်ကစိုးဆိုင်ကြီးတွေကရောင်းမကုန်ရှော့စင်းနဲ့ပေးတာတွေကိုဝယ်လာပြီးသူတို့ချုပ်တယ်လို့လည်းရေးတင်ရောင်းနေတာပါအေဂရီအချုပ်ဆိုင်ပိုင်ရှင်မတ်နွေနီရဲ့အတင်းအပြင်းစကားတွေကမမော်ထွန်းတို့နားရပြန်ရောက်ရာဘာမတ်နွေနီကအဲ့လိုပြောတယ်ဟုတ်လားဟုတ်တယ်မမော်ရဲ့ဒါတက်အပုတ်ချစော်ကားတာအဲ့ဒီလိုနဲ့ဒေါသပုံထထွားလေတဲ့ညီမငယ်ကိုတော်တော်ထွန်းကဆုံးမနားချရမြန်နေညီမမော်ရဲ့မန်နန်နီပြောချင်ရပြောပါစီခေါင်းထဲထည့်မထားပါနဲ့မဟုတ်ဘူးမမတော်ရဲ့ဒါဟာမော်ရိုစီဖွဲ့ကြီးကိုပါပြတ်အောင်လုပ်နေတာညီမမော်ရဲ့မွေမှန်ရင်တွင်းဝင်ဖြောက်ပါတယ်မမတော်တို့ကမဟုတ်တာဘာမှမလုပ်တာပဲဟာဒီမှာညီမမော်စီးပွားရေးလုပ်ရမှာကြီးပွားလူသူတွေဟာသူတစ်ပါးကြာရှုံးမှငါအောင်နိုင်ရမယ်လို့ဘယ်တော့မှမတွေးဘူးပြေးလန့်ပေါ်မှာသူတစ်ပါးလဲကြအောင်ခြေထိုးခံလိုက်ရင်ကိုယ်ပါလဲပြူသွားတတ်ပါလေ။ဒါကြောင့်ကြီးပွားတိုးတက်လူသူတွေဟာကိုယ့်ထက်ကြီးပွားတဲ့သူတွေကိုအားကျအတူယူလေရှိကြတယ်။ကြီးပွားတိုးတက်မှုမရှိသူတွေကတော့ကိုယ့်ထက်သားသူတွေကိုမနာလိုဖြည့်ပြီးကဲ့ရဲ့ရှုံးချဖို့ပဲစဉ်းစားတတ်ကြတယ်။အဲ့ဒီလိုစိတ်တွေထားရင်နဲ့ကိုယ့်ရဲ့ရှိပြီးသားအရေးသွေးပါကြာသွားတတ်တယ်ညီမရဲ့။ဟုတ်တယ်နော်မမတော်ခုနောက်ပိုင်းအေဂရီဆိုင်ကချုံရိုးချုံသားတွေညံ့လာတယ်။ပုံတွေလည်းမကောင်းဘူးလို့လူတွေပြောတန်ကြရတယ်။အဲ့ဒီလိုထင်မြင်ချက်မျိုးကိုသူများပြောချင်ပြောပါစီ။မမတော်တို့မပြောမိအောင်ဆင်ညင်နိုင်ရမယ်ညီမရဲ့။ကို့ကြောင့်သူတပါးအကျိုးရောက်သွားတာမျိုးမဖြစ်เสียရဘူးလေ။ဒီနေ့မှတော့မမော်ထွန်းကပြောလာပါတယ်။မမတော်အခုဒေါ်လာဈေးတွေတက်ပြီးငွေကြေးဖောင်းပွားလာတော့ကုန်စည်နှုန်းတွေပါတက်လာတယ်။အဲ့ဒီတော့မော်ရိုလည်းချုပ်ခါရီတိုးယူရအောင် ready made အထည်ဈေးကိုလည်းမြင့်မှဖြစ်မယ်ပြောတာပြောရတာပါလူတွေကြက်တဲလာတော့မော်ရိုအထည်ရီတောင်ရောင်းရပါမလားမသိဘူးညီမမော်ရင်စီးပွားရေးဆိုင်ရာမူဝါဒတွေအပြောင်းလဲဖြစ်တဲ့ကာလမှာစီးပွားရေးလုပ်ရတာလုံရကန်ရကြက်စမြဲပါဒါပေမဲ့လူတွေဟာအမြဲမဟုတ်ပါဘူးအချိန်တစ်ခုကြာရင်ပြန်လဲတည်ငြိမ်သွားမှာပါတိတ်တွေးပူနေစရာမလိုပါဘူးကို
ုံစင်းနှုံတွေထက်ငွေကြေးဖောင်းမွှားလာတာတွေကိုမမတော်သဘောမကျပါဘူးဒါပေမဲ့အဲ့ဒီအရာတွေဟာမမတော်တို့ထိန်းချုပ်လို့မရတာပဲလူတွေဟာကိုယ်ထိန်းချုပ်လို့မရတဲ့ကိစ္စကိုစိုးရိမ်ပူမှန်မှုတွေနဲ့အလုံများနေကြတယ်ကိုယ်ထိန်းချုပ်လို့ရတဲ့အရာတွေကိုတော့မီလီယံနေကြတယ်မမတော်တို့ထိန်းချုပ်လို့ရတဲ့အရာတွေကတော့မမတော်တို့ရဲ့ကိုယ်ရည်ကိုယ်သွေးပဲကွအခက်ခဲကြုံလာတဲ့အခါကိုယ်ရည်ကိုယ်သွေးကိုမြင့်ပြီးစူးစမ်းရမယ်ဘလို့ပဲကုံစည်းနှုံးတွေတက်တက်ကိုယ့်ရဲ့ထုတ်ကုန်ကိုလူတွေသိကြိုက်ပြီးဝဲချင်းလာအောင်မြင့်တင်ဖို့ပဲလိုပါလေအဲ့ဒါဆိုကိုယ့်ရဲ့ထုတ်ကုန်ပစ္စည်းဟာအယောင်ကျเสียမှာရှိပါဘူးတော်တော်ထွန်းပြောတဲ့အတိုင်းစူးစမ်းလုပ်ကိုင်းနေပုံမလှပသေးတဲ့ဝတ်စုံဒီဇိုင်းဆန်းဆန်းလေးတွေကိုတီထွင်ချောက်လုပ်တယ်မမော်ထွန်းကလည်းအမနဲ့တက်ညီလက်ညီစူးစမ်းလေးဟာသူမတို့ဆိုင်လေးဟာရောင်းကောင်းမြဲရောင်းကောင်းလေးတယ်ဒီဝတ်စုံလေးကလှလိုက်တာမဝယ်ပဲမနေနိုင်ဘူးကုံစင်းနှုံးတွေတက်လို့ဆိုပြီးအေဂရီဆိုင်ကချုပ်ခါတွေတွုံးမြင်ယူပေမဲ့တော်တော်ထွန်းတို့ကတော့ချုပ်ခါမြင့်မယူတဲ့အပြင်ခါတိုင်းထက်ပိုပြီးဂရုတဆိုင်ချုပ်ပေးလေတဲ့အတွက်အေဂရီဆိုင်ကဖောက်တယ်ဒီမှာသူမတို့ပဲရောက်လာကြတယ်ခါတိုင်းမန္တလေးရဲ့ဆိုင်မှာအပ်တာမန္တလေးကဈေးမြင့်ယူလို့တော်တော်တို့စီမှာလာအပ်တာအဲ့ဒီလိုနဲ့အေဂရီဆိုင်ဟာဖောက်တယ်ပြက်နမဲပြက်စီးပွားပါကြလာပြီးနောက်ဆုံးတော့ဈေးတွေကဆိုင်ကိုပြန်အပ်ကာရက်ွက်ထဲပြောင်းသွားရပါတော့တယ်ချစ်ချူအားပေးကြတော့ပြတ်တက်ပေါ့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေလို့မြတ်မှုမှုနေစာမြန်မာပြည်တော်ကုသအပ်ပါ